မင်္ဂလာပါရှင်ဒီကနေ့ရရှိထားတဲ့စက်တုံးစီစဉ်နှုန်းဆန်စီနှုန်းရွှေစီနှုန်းနဲ့ငွေလဲလှယ်မှုစီနှုန်းတို့ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ရန်ကုန်မြို့မှာရောင်းချပေးနေတဲ့စက်တုံးစီစဉ်နှုန်းတို့ကိုပြောပြပေးသွားမှာဖြစ်ပါတယ်92လီတာကို1985ကျပ်95လီတာကို2080ကျပ်ဒီဇယ်လီတာကို1895ကျပ်ပရီမီယာဒီဇယ်လီတာကတော့1985ကျပ်မှာရှိပါတယ်အခုပြောတဲ့စက်တုံးစီစဉ်နှုန်းကတော့ Max Energy ရဲ့ဒီကနေ့ရောင်းချပေးနေတဲ့ဈေးနှုန်းတွေပဲဖြစ်ပါတယ်ရှင်မြန်မာနိုင်ငံဆန်စပါးကုတ်တယ်များအသင်းရဲ့ဒီကနေ့ထုတ်ပြန်ထားတဲ့ဆန်စပါးဈေးနှုန်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ပေါ်ဆန်တရား10ပေါင်တဲ့ကို9500ကျပ်မှာ13500ကျပ်ပေါ်ဆန်ရှယ်တဲ့ကို15500ကျပ်မှာ16000ကျပ်ဂျားပြန့်ရှယ်တဲ့ကတော့18000ကျပ်မှာ9000ကျပ်ခုနစ်ရှယ်တဲ့ကို9500မှာ9600ကျပ်ရက်60ရှယ်ကတော့9000မှာ9200ကျပ်မှာရှိပါတယ်တိထက်ရှယ်တဲ့ကို6000မှာ6100ကျပ်မှာရှိပါတယ်ရှင်ဒီကနေ့မနေ့ရရှိထားတဲ့ရွှေပေါက်ဈေးကတော့ Academy Milling ရွှေတစ်ကျပ်သားကို232,600ကျပ်မှာရှိပါတယ်။ကမ္ဘာရွှေဈေးနှုန်းကတော့တောင်စာကို1,946ဒေါ်လာမှာရှိပါတယ်။ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းရဲ့ဈေးနှုန်းတွေကိုပြောပြပေးသွားတာပဲဖြစ်ပါတယ်။အပြင်ပေါက်ဈေးကတော့ Academy Milling ရွှေတစ်ကျပ်သားကို330ကျပ်အထိရှိနေပါတယ်ရှင်။စက္ကန့်စီလောက်ခံပိုးပန်ရဲ့ဒီကနေ့မနေ့ရရှိထားတဲ့ငွေလဲလှယ်မှုစင်းနှုန်းတွေကတော့အမေရိကန်ဒေါ်လာကို2100ကျပ်တယူရိုကတော့2254ကျပ်စင်ကာပူကတော့1553ကျပ်မလေးရှားရင်ဂီကတော့456ကျပ်တရုတ်ယွမ်269ကျပ်ဂျပန်ယန်ကတော့15ကျပ်ထိုင်းငွေတစ်ပတ်ကို60ကျပ်မှာရှိပါတယ်ရှင်အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီရဲ့ငွေလဲလှယ်မှုစင်းနှုန်းတွေကတော့အမေရိကန်ဒေါ်လာကို2960ကျပ်တယူရိုကို3165ကျပ်စင်ကာပူကတော့2215ကျပ်ထိုင်းဘတ်ငွေကတော့86ကျပ်မှာရှိပါတယ်ရှင်ဒီကနေ့ရရှိထားတဲ့စက်တုံးစီစင်းနှုန်းဆန်စင်းနှုန်းရွှေစင်းနှုန်းနဲ့ငွေလဲလှယ်မှုစင်းနှုန်းတွေကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်